စစ်ကောင်စီကစံရည်ညွန်းသတ်မှတ်ဆေးထုတ်ပြန်ကစံစဘာလုပ်ငန်းရှင်တွေကိုထိန်းသိမ်းပြီးတဲ့နောက်ရန်ကုန်မြို့မှာရှိတဲ့စူပါမားကတ်အသီးသီးမှာစံအယောင်းပိတ်ထားပြီးစံလာရောက်ဝယ်ယူသူတွေခက်ခဲဖြစ်နေပါတယ်။ပဇွန်နောင်ဆက်စံကမက်ခရိုဈေးွက်စင်တာမှာစံလာဝယ်သူအမျိုးသမီးတဦးကစင်တာအနောက်ဖက်တန်းကစံအယောင်းစင်တာတွေမှာစံဝယ်ဖို့အတွက်စံရှာမတွေ့ဘူးလို့ပြောပါတယ်။ဒွန်လာအတွက်စစ်ကောင်စီဩဇာခံစံစဘာအသင်းချုပ်ကထုတ်ပြန်လိုက်တဲ့စံရည်ညွန်းဈေးမှာဈေးွက်စင်တာတွေအများဆုံးတင်လို့ရှိတဲ့ရှိဘပေါ်ဆန်8အသေးတွေရဲ့တည်င်းခွဲဈေးနှုန်းကတော့ကျပ်2သိန်းကျော်ရှိနေပြီ။သတ်မှတ်ရည်ညွန်းဈေးထက်20ရာခိုင်နှုန်းပိုနေတဲ့အပြင်ကျပ်3000ကျော်ထပ်မံဈေးပိုနေတာဖြစ်ပါတယ်။ဒါကြောင့်ဈေးဝယ်စင်တာအလုံးဒီဘက်မှာရှိရဲဆန်8တွေကိုတင်ဆက်ထားပြီးဆန်တွေဘယ်တော့ပြောင်းရောင်းနိုင်မယ်ဆိုတာကတော့ဈေးဝယ်စင်တာအတိအကျထုတ်ပြန်ခြင်းမရှိသေးပါဘူးရှင်။